မင်္ဂလာပါကျွန်တော်နာမည်ကတော့ရဲဆံပါကျွန်တော်တို့ကတော့ Grade 7 Batch 5ကဖြစ်ပါတယ်ကျွန်တော်တို့ရဲ့ leader ကတော့ဖုန်ပြောင်ဖြစ်ပြီးတော့ member တွေကတော့တီဟာကျော်လုံးစီကတော့ former leader ဖြစ်ပါတယ်နောက်ထပ်တစ်ယောက်ကတော့ရဲနေပါကိုငယ်ကိုနဲ့ကျွန်တော်ရဲဆံဖြစ်ပါတယ်ကျွန်တော်တို့ပြောရမယ့်အကြောင်းအရာတွေကတော့ historical warriors and empires အကြောင်းပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ presentation ကိုကြိုက်နေတတ်မယ်လို့ညွှန်လင်းပါတယ်အခုပထမဦးဆုံးပြောပေးသွားမယ့်သူကတော့တီဟာကျော်ဖြစ်ပါအဲအားလုံးမင်္ဂလာပါကျွန်တော်တို့တရားကျပါကျွန်တော်အခုပြောပြပေးမယ့်အကြောင်းအရာတော့မြန်မာနိုင်ငံ Empire အကြောင်းပဲဖြစ်ပါတယ်။ဒီနောက်ကျောထင်းလိုက်တာ1536ခုနှစ်မှာ1582ခုနှစ်အထိ1550 1550မှာ1558အထိဒီကဲလေသူဤ32နှစ်နန်းဆိုင်တွင်မြန်မာပြည်မြေမှုသားများလူသားများစွာဤအဲဆွမ်းရည်အကြီးမားဆုံးပေါက်ကွဲမှုကိုဖော်တင်ခဲ့တယ်။ယနေ့ကမြန်မာနိုင်ငံတရုတ်ကျန်းပြည်နယ်များတို့အပါအဝင်ရှေ့တောင်အာရှတွင်အကြီးမားဆုံး Empire ကြီးတစ်ခုဖြစ်ခဲ့တယ်။ဒါပြောပြပြပြောမယ်အကြောင်းကတော့တောင်ငူမင်းဆက်အကြောင်းပဲပြန်လည်ပြုတ်ပြင်ထားတော့တောင်ငူမင်းဆက်ဟုမူတည်လာတော့တောင်ငူမင်းဆက်ဒီဆရာရာစုအလဲပိုင်းမှာ1952ခုနှစ်အထိအုပ်ချုပ်တော်မင်းဆက်များဖြစ်ခဲ့တယ်။၎င်း၏အစောပိုင်းဘုရင်များဖြစ်တော်သမင်ရွှေတိနေဘုရင်တော်တို့သည်ပုဂံနိုင်ငံတော်ကိုပြန်လည်ပေါင်းစည်းနိုင်ခဲ့တယ်။1989ခုနှစ်မှာစာရွေးရှမ်းပြည်နယ်များကိုပထမဦးဆုံးအရင်ပေါင်းစည်းခဲ့တယ်။အတိုတိတ်ရောက်ချိန်တွင်တောင်ငူအင်ပါယာသည်မင်းပြည်ကတရုတ်ရှမ်းပြည်နယ်များတို့အပါအဝင်အရှိတောင်အာရှတွင်အချမ်းသာဆုံးအင်ပါယာကြီးတဲ့အင်ပါယာများတစ်ခုတည်းမှာတစ်ခုဖြစ်ခဲ့တယ်။1582ခုနှစ်တွင်ဘုရင်တော်တည်ဆုံးပြီး16နှစ်အကြာတွင်အရှိတောင်အရှတ်သမိုင်း၌အကြီးဆုံးအင်ပါယာကြီးပြိုလဲသွားခဲ့တယ်။နောက်ထပ်ပြောမယ့်အကြောင်းလဲရတော့စုစုကြီးမဟာဗန္ဓုလအကြောင်းပဲဖြစ်ပါတယ်။စုစုကြီးမဟာဗန္ဓုလသည်1822ခုနှစ်မှာစ၍ပထမအင်္ဂလိပ်မြန်မာစစ်ပွဲတွင်1825ခုနှစ်၌တည်သည့်ယထီသမတော်ခဝေဦးစီးချုပ်ဖြစ်ခဲ့တယ်။ဗန္ဓုလသည်မင်းပူရာနှင့်အာတန်တွင်ကိုမောင်မင်းဆိုင်ဝါဒချက်တွင်မူဝါဒသည်အဓိကပုဂ္ဂိုလ်တော်ဖြစ်ခဲ့ပြီးနောက်ဆုံးတွင်တိုက်ပွဲများနှင့်မင်းဆက်ကြဆုံးခြင်းရစခဲ့တယ်။ဒီတို့ပင်ဆိုတဲ့ကမိုးပူဆုံးကြီးအားဗြိတိရှားကိုခုခံတိုက်ခိုက်နိုင်ခဲ့မှုကြောင့်မြန်မာများကလူသားသူရဲကောင်းများအပြည့်အစုံကြတယ်။ယနေ့တိုင်းပြည်များ၏အထင်ရှားဆုံးသောနေရာအချို့မှာသူအားနာမည်ပေးထားခြင်းဖြစ်တယ်။နောက်ထပ်ပြောပြရမယ့်အကြောင်းကတော့ Greek Empire ကြောင့်ပဲဖြစ်ပါတယ်။ Alexander the Great ဟူလူကြီးများတော့ Macedon of Alexander သည်ရှေးဂရိနိုင်ငံ Macedon ၏ဘုရင်တစ်ပါးဖြစ်တာဖြစ်ခဲ့တယ်။အဂရိမင်းဆက်ကြီးအဖွဲ့ဝင်တဦးနဲ့ဖြစ်ပြီးဖြစ်ခဲ့တယ်။နောက်ထပ်ပြောမယ့်အကြောင်းကတော့မက်ဆီဒိုနီးယားကြောင့်ဖြစ်ပါတယ်။မက်ဆီဒိုနီးယားကိုမက်ဆီဒိုနီးယားခေါ်သည်။နောက်ဒီဂရိနိုင်ငံ၏အဆုံပြားတွင်ရှိသောရှေးအောင်နိုင်တစ်ခုဖြစ်ခဲ့ပြီးနောက်ပိုင်းတွင်ဂရိနိုင်ငံကိုနှောမောထားတော်ပြီးနောက်တစ်ခုဖြစ်ခဲ့တယ်။နိုင်ငံကိုစတင်တည်ထောင်စဉ်ကဘုရင်အဂရိမင်းဆက်များကအုပ်ချုပ်ခဲ့ပြီး၎င်းနောက်တွင်နောက်ဆက်သွယ်များဖြစ်ပွားခဲ့တယ်။နောက်ထပ်ပြောမယ့်အကြောင်းကတော့ပြည်ပသားကြောင့်ဖြစ်ပါတယ်။ပြည်သားသည်တုံးတီထောင်သူသောဤဒါရင်မီနီယာဘီယင်ဘီယင်ပရိနေမီဘီယာဟီကူဘာရိုဤပထမဆုံးသားဖြစ်ခဲ့လေသူဒီတော့အေဟေဇံမင်းသားနေခမဲတော်ဤဒီနေဆက်ကန်သူဖြစ်ခဲ့လေသူဒီရင်သေးငယ်စာကာဘန်ဒရက်စ်နဲ့အတူနဲ့ထက်ခဲ့ကျွန်တော်ပြောမယ့်အကြောင်းလေးကတော့ဒီနောက်ပါပဲနောက်ထပ်ပြောမယ့်သူကတော့လုံးစီပဲဖြစ်ပါတယ်အားလုံးမင်္ဂလာနိုင်ငံတော်နိုင်ငံလုံးစီပဲဖြစ်ပါတယ်ဒီနေ့ကျွန်တော်ပထမဆုံးပြပေးကြမယ့်နိုင်ငံကတော့ပြည်တင်းနိုင်ငံအကြောင်းဖြစ်လိုက်ပြည်တင်းနိုင်ငံမှာဆိုရင်တော့ဒီနိုင်ငံရဲ့ဘုရင်ကျောင်းပထမဆုံးပြောပြတော့ချင်ပါတယ်ဒုတိယမြောက်ဖိလစ်ပင်ရှင်က1169ခုနှစ်မှာမူဝါခဲ့ပြီးတော့1923ခုနှစ်မှာတော့ကွယ်လွန်ခဲ့ပါတယ်သူကဩဂတ်စ်မှာမူဝါခဲ့တဲ့ကျောင်းဖိလစ်ဩဂတ်စ်တို့အမည်ဖြင့်1180မှာ1923ခုနှစ်အထိပြင်းထန်မှာတာရှိတော်အုပ်ချုပ်ခဲ့ပြီးတော့ထိုရင်းရဲ့အရှိမာဖရန့်ဒင်းများလူတိများဆိုလဲဖိလစ်ပင်ရှင်က1190ခုနှစ်မှာစတင်ပြီးတော့ပထမဆုံးပြင်းထန်ဘုရင်မင်းမြတ်အဖြစ်သူ့ကိုယ်တိုင်လက်တင်ဟောပုံဖော်ခဲ့ပါတယ်နောက်ထပ်ဆက်ပြောပြီးတော့မယ့်အကြောင်းအရာကတော့မြေကျနိုင်ငံရဲ့အင်ပါယာအကြောင်းမှဖြစ်ပါတယ်။မြေကျနိုင်ငံရဲ့အင်ပါယာမှာဆိုရင်တော့ပထမမြေကျနိုင်ငံရဲ့အင်ပါယာကိုအင်ဘယ်လီယန်ဘွန်ရှာကာက1804ခုနှစ်မှာ1834ခုနှစ်ထိကြာရှိတော့အုပ်စုခဲ့ပြီးတော့နပိုလီယန်ဘိုနာပတ်က1815ခုနှစ်မှာ1815ခုနှစ်ဒီလနဲ့ထိတာအုပ်စုနိုင်ခဲ့ပါတယ်။အဲ့ဒါဆက်ပြောပြမယ်အကြောင်းအရာကတော့ပြင်းထန်နိုင်ငံရဲ့ warrior အကြောင်းမှဖြစ်ပါတယ်။ပြင်းထန်နိုင်ငံရဲ့ warrior မှာဆိုတော့ Napoleon Bonaparte အကြောင်းပြောပြပေးတော့ရှင်ပါ။ Napoleon Bonaparte ကတော့အင်္ဂလိပ်လိုဆိုရင်တော့ European Napoleon ကိုယဉ်ကျေးလို့ရှိကြပြီးတော့တော်လိုင်းရင်းနဲ့နိုင်ငံရေးကောင်းဆောင်တဦးနိုင်ငံကောင်းဆောင်တဦးဖြစ်ခဲ့ပြီးတော့ပြင်းထန်တော်လိုင်းရင်းပင်ထင်ပေါ်တော်လိုင်းတို့ပြဖြစ်ခဲ့ပါတယ်။တော်လိုင်းရင်းများမှာလည်းအောင်မြင်မှုရရှိနိုင်တဲ့လုံဆောင်မှုများကိုလည်းအများလုံဆောင်ခဲ့ရတဲ့သူပဲဖြစ်ပါတယ်။သူက1899ခုနှစ်မှာ1804ခုနှစ်1804ခုနှစ်အထိအမပြင်းထန်သမားနိုင်ငံဤပထမဆုံးတော်လှန်ရေးကောင်းဆောင်ဖြစ်ပြီးမှပြုကျွမ်းခံခဲ့ရပါတယ်။အဲကျွန်တော်ပြောပြသွားမယ့်ပြင်းထန်နိုင်ငံအကြောင်းတော့ဒီလောက်ပါပဲ။နောက်ထပ်ပြောပြသွားမယ့်နိုင်ငံကတော့တရုတ်နိုင်ငံအကြောင်းဖြစ်ပါတယ်။တရုတ်နိုင်ငံရဲ့ဘီယင်မှာဆိုရင်တော့တရုတ်တမိုင်းမှာနာမည်ကျော်ကြားခဲ့တဲ့ပထမဆုံးအေဂရီကွင်ရှူဟူအောင်ဟာကွင်မင်းဆက်ဤကွင်မင်းဆက်ကိုတည်ဆောင်ခဲ့တဲ့ပထမဆုံးအေဂရီ
Cibare tu habisin naya nasi, habisin naya tasi di cari dia. Also ke bido, bidan bido orang ni, orang ni bidan sesiapa ni lor. Nana apa ni pun aku boleh bawa si segi bare. Ikrar kuantis, atas atau orang ni jadi kuantis begini. Apa china orang ke bido, pertama tu ikrar begini cila ke bare. Kuantis tu i auto mu kai masi yang ni, kai masi dah lulus amu yang boleh ni. Yang tu lulus ke bido punui je, ni time dah is ni, time dah is. Jadi tu cool ni di sana kebaik. Nampak tu jauh, nampak tu jauh dunia. Tapi kamu mana, mana ni memang nak apa ni ya? Tuh, tiup ni, khusus hujan di, tiup ni mahathan itu le di sana begini lu, begini lah cipai. Atau sebab itu memang jangan kata opin de, tiup ni ni imbalan jangan cipai, tiup ni ni imbalan susun. Kuen di tiup imbal, kuen menda di tiup imbalan ya sapa kebaik. Khusus hujan di also jangan kata tiup di, hujan ni kau tahu. Hunan ni kau dah lalu ihu kolisi jadi migo langsung naik alun cuti nak kerja baik. Air kalau dia tu dalam dalam binaan dia di New York tu kure kure wajib bangsi si bangsi apa awin siman caj mana tu bi mabih tu saya siman siman aku berjuang kerja baik. Air dia ada pung kerja pungsan kita mu pungsan ni ubi dia pun mutu dia mu pergi kerja baik. Jono jomai. Tiup imbalan cawan di laut bawah. Nampak sebab itu macam cawan kat laut tiup warrior cawan sebab tiup warrior macam tu. Nampak hancur kat tiup sedap mah. Bujuk ni nangai itu mah dia pikir apa? Cuhan ni pun liban atau untuk sambil hancur di tang hindu ni macam tak buat juga dia buat sebab hancur gua jalan. Share itu, so banyak hamenza itu ia kan tahu, tahu tu dan tahu apa orang cipai. Jom jom macam apa cila apa, nak tak sedo bila macam apa, nak tak sedo bila macam luar, pemula buat cipai. Hello, bermula macam mana macam pemula buat cipai, macam aku dia macam saya, aku mah, cipai ni ni ikan ni macam cipai, cipai ni ni ikan ni tahu siapa tahu siapa, tahu siapa tahu siapa ni, yo ya senang ya cipai ini. เดี๋ยวนั้นเสร็จแล้วเนี่ยอีกเดือนที่ปีผมไม่เอาชมูดีเท่าเสียเลยเสียช่างมาเท่าเสียเท่าเสียคนเดียวที่ตัวเก่งน่าสนใจเนี่ยนี่กันอยู่ไปจนวันเดียววันนั้นเด็กเกิดวิ่งอ่ะตัวกูก็วารีอาสูจิไปตัวกูก็วารีอาสูดีเท่าเจ้าตัวคุณเนี่ยมาเท่าเสียเท่าเสียคนเดียวมาเจอเดียร์นั้นทุกอย่างที่จะเป็นก็เอาชอบกันตัวกูก็วารีชอบกันที่ปัตมาสูชอบกันกูที่เขาดูที่ปีเท่าเสียเท่าเสียคนเนี่ยมา มาเจอเดียร์นั้นทุกอย่างที่จะเป็นก็เอาชอบนั่นเก็บไปจนน้าเธอเดียวมองอีกเรื่องก็มือมาสีก็จะไปเจ็บไปมือมาสีก็ลาดิขึ้นมาเจอเธอทอดตัวเราเสียช่างมาทอดงาคุณเสียตัวทีจะเป็นทำไมคอยมือตะคุเช็ดตัวก็ลาดิก็มือเดียร์นั้นที่เราเจอเจ้าชอบไม่แน่ใจไหนทอดตัวเราเสียชีวิตไปทำมาสูดีเราเคยต้องมือมาสีชอบกันอาชีพก็ตะคุจีเอาชอบมือมาตัดเช็ดไป ทอดตัวเราเสร็จตรงมาทอดตัวเราเสร็จช่องในเจ้าตรงมือก็อภิรักษ์ไปดีเสร็จจนเราจะเป็นอะไรเนี่ยอีกเดือนจะลาบเลยจนเราหน้าคุยจะยังไงจะยังอลิซาเบนอังเลเบย์มาเนี่ยจะทิ้งไปอลิซาเบนมาดีเสร็จมาท้องอ่ะเราเสร็จตรงมาท้องอ่ะเราจะคุณแม่ลาดีอังเลเนี่ยไอวันเนี่ยเป็นมาดูอีกหน่อยมันทอดตัวเราจึงไปลงดี ถ้าเดี๋ยวฟ้าจึงควรเป็นลูกยานาดูมาหกคนบาสกูขอดีอลิซาเบตีตัวใดเอโนอีเป็นงาบาดเองน่าสนใจดีอลิซาเบตีฮันนี่เฟอร์อีตมีเนอันนี้โบเรนตัวอีอัตนาสัตว์นี้เป็นคุณยังใครอ่ะตัวอีตัวเดียวสนิทดีอัตฮันนี่เฟอร์เนอันนี้อีลัทธ์เจ้าก็ใช้ได้แค่วิอลิซาเบตีแต่ยามมึงจะจีนเขาดีจนเราหน้าคุยกันว่าจะเอาเก่งแต่ อังกฤษไปยังไหนเนี่ยดีอังกฤษจะมองมาสไลน์ลักษณะยังเนี่ยดีสกาลเนี่ยพิจารณาเนี่ยจะพาวซีดอกขาทักคนในคุณเนี่ยเมล่าไปยังเนี่ยดีอังกฤษไปยังไหนเนี่ยดีอุโรปอะไรก็ได้ยังอันดับหนึ่งส่วนยังยังมาพิจารณาเขาดีถ้าจะเช่าคุณเนี่ยไปไหนเนี่ยดีอังกฤษไปมันในนอร์เวย์ด้วยจ้ากูไปดีกว่าที่จะต้องสิ้นเนี่ยตะกร้อยยับไปเลยอ๋อ ยับไปเลยอินบายาอีเดซเซ็ตบัตเชลเกตีแต่ท้าวชาวเซ็ตชาวดินอังกฤษนอร์แมนเตย์บันมีดีวินเชสเตอร์ชีอังกฤษสโซนิโอมาวอสมินิสตาโดแลนดอนยูโดเนียซาจัสเซเกตีแลนดอนยูดีอังกฤษอีจีโซนิสีบายเอชจามีอาร์ติเชตีแต่เราหน้าคู่เดียวกันว่าจะเอาวิลเลียมมาเชลเอจัสเซบายแต่ท้าวชาวเซ็ตชาวดินไลจิง
shooting a singer to your brother, the witchy. Only rod that way, the adjective also said, Stephen London. Do you go a dash in the yard? A dash in at the yard, also to your own who a month ago. We thought they are she's a golden duty. Isabel de Galen, letter chain, Archie, Van Bro E. Elder. The running of the Jansi go to Dimia, the Leshmi by Town Shiva. Leshmi by Mara Dabina, the Gabina Jansi, Tanshia, Lisa Dokuna, Tanshia, and other Dokuna, Maharaja, Ganga, the Roya, Sani appeared to Maha, Tanshia, and other Kunakune, other Kunakune, and the Abonga, Usan Bogot, Mata Kupika Vido, and the Anula Wabina, the Bidisha, Adonali, thinking that would pick it right to my boss and our DJ. Don't I say the Manuja. ဟုတ်ကဲ့မင်္ဂလာပါကျွန်တော်နာမည်ဂျင်းလင်းပါပြည်ကျွန်တော်အခုကြောင်းမဲ့နိုင်ငံကျွန်တော်စပိန်နိုင်ငံရောက်ဖြစ်ပါတယ်ကျွန်တော်ပြောမယ်စပိန်နိုင်ငံအကြောင်းရတော့စပိန်ဘုရင်စပိန်ဘုရင်နာမည်တုံးယောင်မြောက်ချားလက်စ်တောင်ဖြစ်ပါတယ်တုံးယောင်ချားလက်စ်ကစပိန်ဘုရင်တစ်ပါးဖြစ်ခဲ့တယ်ထောင်ခုနှစ်သုံးတကူနှစ်အတွင်းသူ၏အသက်15နှစ်အရွယ်ချားလက်စ်ဒီဦးလေးအန်တိုနီယိုဖာရစ်တ
studying the third Edomi door, the me, Maria, and Maria, Ned, Latte, Vitina, Dina, the Yinji door, and Mutami do chicken. Do is the name Monama, Dunami, Satomi, or she be Sabay Martina, second, do Charles about in Luigi, she or she. Charles named Maria and Maria do this, such a name Javi now Nipat when it together. To disobey in by a being a peer council, being sent hard appear to the นะซะเชเนจาอุโซมูเดนอโพตันอตวยจองยายาชิเกอะดลีไนตูอีปอลันปอลันซีมยาดีตุเนปองตองเซอุโซดอซเปนอุโซมูเดนตูแทตวินมีอายามยาโกอุซาปอกจังเจบะซเปนมาดีอซอซงเคเตอินบายามยาเทมาตะคูเพกเกบีเนเนอาวินดออินบายาฮูติมยาลาบีซะเชยาซุเดนะกองอีอเมนซองโตยอกชิเก
husband ne bayin da bayin da ne ne katale bayin sane hu luti mya do spain empire di spain ne 1492 ma 1926 a ja uthau ka do colony empire phet de cha bwe de shi do europa che twin udi ga america e jaban apain club pine jonesu mya pacific tamodya atwe shi chon mya ne anok europa ne africa shi ne mye go thain chauk tha ga na chan lo amna alice jam ba alice di alekhe spain twin Calistarian Duegon ne sipien to u phit bi maung mya ka Alice who night lagaw Chris Green ka Akapita a phie lagaw ko mwe wa ga San San Yosio Debra Sia 1994 ma 1996 de ti a chi tu yi san ni Jamina Kyan di myo တထောင်းတရားနှစ်အထိတင်ချင်းတင်ခဲ့တယ်နောက်ဆက်ပြောမယ့်နိုင်ငံအကြောင်းတော့ကိုရီးယန်အကြောင်းဖြစ်ပါတယ်ဒီစံကြီးတွင်မွေးဖွားပြီးဂျေဆွန်အော့ဖ်ဂျေဆွန်အော့ဖ်တေဂျွန်ကိုဒီကိုရီးယန်ဂျေဆွန်မင်းဆက်ဒီပရမဆုံးဘုရင်ဖြစ်ပြီးခီနန်ဆက်ပြီးနောက်သူဒီသူဤအနမီကိုရည်တန်းဟုကြောင်းခဲ့တယ်သူဒီ 1939ခုနှစ်အောက်တိုဘာလအတွင်ဂျေဆွန်မင်းဆက်မှာကြီးညာခဲ့သည့်လွတ်လပ်သောကိုရီးယားနိုင်ငံဒီကိုရီးယားနိုင်ငံကိုကိုရီးယားတဆယ်ခုနှစ်ဂျပန်ဘူလန်တွင်ဂျပန်ကိုသိမ်းပိုက်သည့်အထိအုပ်ချုပ်ခဲ့ကိုရီးယားစစ်တပ်စီးပွားရေးနေရာစနစ်ပညာရေးစနစ်နှင့်စမှုကရာအသီးသီးထောင်900ခုနှစ်တွင်ကိုရီးယား ကိုရီးယားဒီဂျပန်ကိုကိုလိုနီလက်လောက်ခံဖြစ်လာခဲ့တယ်။ထောင်900တဆယ်တွင်ဂျပန်ဒီကိုရီးယားကိုအပြတ်အသားသိမ်းပိုက်ခဲ့တယ်။နောက်ဆက်ပြောမယ့်အကြောင်းတော့ဂျီဆွန်တောင်ပြည်ပိုင်းရှင်ဂျီဆွန်မင်းဆက်တတ်တဲ့အင်ဂျင်စ်ပွဲအတွင်ဂျပန်ရေတပ်အားအနိုင်ရခဲ့ခြင်းအကြောင်းနမီကျော်ကိုရီးယားဘုတ်ချုပ်ဂျီဆွန်မင်းဆက်ဘုတ်ချုပ်ဟောင်းတူအပွဲ လိုအပ်သောအထောက်ပံ့များမရခဲ့ပါဘူး။ဒီအကျော်အကြားဆုံးအောင်ပွဲဒီတော့ဥစ္စာ၃စစ်ရေးတပ်၃၃စီအနည်းဆုံးထောက်ပို့ဆောင်ရေးတမောအနည်းဆုံး200မှ73ဖြစ်ပေါ်73စီဖြစ်ပေါ်တော့လေသူဒီပြည်ရန်တို့မဟုတ်ဖြတ်စည်းနိုင်ခဲ့တယ်။1956ခုနှစ်မှာလာ16ရက်နော်ရန်ရေးတိုက်ပွဲနဲ့တနန်းတန်ရာတိုက်ဆုံးခဲ့သောဂျပန်စစ်တပ်တော်၃၁စီသူ နောက်ဆုံးစကားမှာတိုက်ပွဲကအမြင့်ဆုံးပါရှိတယ်။ငါစစ်တရက်ကိုမတိုက်ပါနဲ့လို့ဟူရဲသူကလည်းပြောခဲ့ပါတယ်။နောက်ဆက်ပြောမယ့်သူကရင်းဆိုင်ဖြစ်ပါတယ်။ဟုတ်ကဲ့ပါ။ကျွန်တော်တို့ပရဇန်တေးရှင်းကားတာဒီလောက်ပါပဲ။ကျွန်တော်တို့ပရဇန်တေးရှင်းကိုနားထောင်ပေးတဲ့အတွက်အထူးကျေးဇူးတင်ပါတယ်။ကျွန်တော်တို့ကနိုင်ငံအသီးသီးရဲ့ခေါင်းဆောင်တွေကိုရွေးချယ်ခဲ့တဲ့အကြောင်း အကြောင်းကတော့နိုင်ငံအသီးသီးရဲ့ကောင်းဆောင်တွေကသူတို့ရဲ့နိုင်ငံကိုသူတို့ရဲ့အတန်းအသေးခင်အထိကာကွယ်ခဲ့ခြင်းမှာမျက်ရည်ကျစရာကောင်းလာပါတယ်။အဲဒါကြောင့်မလို့ကျွန်တော်တို့ကအဲ့တူတူရဲ့ကောင်းတွေကိုအဲ့တူရဲ့ကောင်းတွေရဲ့အရေးချင်းကိုဂုဏ်ပြုကျင်တဲ့အတွက်ကြောင့်ဒီ presentation ကိုရွေးချယ်ခဲ့ရခြင်းဖြစ်ပါတယ်။ကျွန်တော်တို့ presentation ရဲ့ video လေးကိုတင်ပြပေးသွားမှာဖြစ်ပါတယ်။
long by general presentation video, go to Shunatown below. Do you do them? What's the presentation? Not how we are CSM at Ujis Netting Agent, Ujis, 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 Ujis,